Anadin Sikons ye, Tincho get them Murija, Kuya Pinry Dema, Sadons in Sinoni, Pianle Mita La de Due, Tajanga Larima, Sino Pumu Mita La Nindelu, Sadons in Yangwe, Long and Shiniga, Talwin Dango, Piovare, Sadons in Sinoha, Epila, Tianigani, Lianeti, 95 Desi, the Lidago, Chet Natalia, Lizzie, Wunjingani, Chet Natal, Lia, Wunjinti, Mita Ladalu, 92 Desi Gale, Chet Natalia, Nase, Wunjingani, Chet Natal Tonya Niba, Premium Dise Gale, Chet Natalia, Wunjingani, Chet Natal Tonya T, the Lidago, Chet the Yangase, your Temen. ဒီတက်လာတာဖြစ်ပါတယ်စက်တုံးစီစီနှုံမြစ်တက်လာတာဟာစစ်ကောင်စီကစက်တုံးစီတွေကိုလူတလောက်ရောင်းချပေးတာမရှိတဲ့အတွက်စက်တုံးစီတချို့ပြက်လက်နေသလိုခွဲနှံပေးတဲ့နှုံနဲ့တုံးဆွဲမှုနှုံကမမျှတာတာကြောင့်ရေရှည်မှာတော့အခြေအနေမကောင်းဘူးလို့စက်တုံးစီရောင်းဝယ်ရေးလုပ်ငန်းရှင်တူကပြောပါတယ်ဒီကတော့92နဲ့95မပြောဘူးဟောပါစံတော့ဒီကနဲ့ ဒီကတော့92နဲ့95မပြောဘူးဟောပါစံတော့ဒီကနဲ့ပြည်နေရအဲ့ဒီစီနံမျိုးကပြတ်ပြီးတော့မှလည်းကိုယ်ကပေးရဘူးကောကူပေါ်တော့လီတာတစ်ပေါင်းဝယ်မယ်ဆိုရင်လီတာတစ်ပေါင်းလို့ဝယ်လို့မရဘူးအရင်တော့ဆိုရင်လီတာတစ်သိန်းလို့နှစ်သိန်းလို့ပေါ့နော်အရင်တော့အခုကတစ်သိန်းနှစ်သိန်းမဆိုတော့တစ်ပေါင်းဝယ်ကြရင်တော့ပတ်စံရှိတယ်ဝယ်မယ်ဆိုဝယ်လို့မရဘူးဒီမောဝင်တယ်ဒီမောဝင်နေတယ်ဘယ်လိုလဲဆ
ပြီးတဲ့စီတိုင်းတွေပြီးတဲ့ခွဲတဲ့အနေနဲ့လက်ရှိဒီယာဒီမှာသုံးတဲ့သုံးဆွဲမှုငယ်ရတယ်ဘယ်လောက်ကဘယ်လိုမှမရဘူးလားအလို့ပြင်တာလည်းရည်ရှိဖြစ်တော့လဲအချိန်ရဝမ်းဖြစ်ဝမ်းမကောင်းပါဘူးကြာရတာပြင်တဲ့ကြံကလာပေးရရှိတာကြောင့်ခီးတော်လာမှုများနိုင်ပြီးတော့စက်တုံးစီလူတလုံးရောင်းချမပေးပါကစေခွက်တွေတင်းမှာစက်တုံးစီပြက်လက်ကစက်တုံးစီစင်းလုံးတွေပုံမှုမြင့်တက်လာနိုင်တယ်လို့စက်တုံ
ဒီနေ့ကတော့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 
ပေါ်နေတာဖြစ်ပါတယ်။